နောက်ထပ်တစ်ရက်နောက်ထပ် unboxing လို့တော့ပြောအောင်မလို့ပဲဒါပေမဲ့ကျွန်တော်ကတညာတည်းရိုက်နေတာဖြစ်တဲ့အတွက်နောက်ဆုံးအလုံးဖြစ်နေတဲ့အတွက်တော့မပြောတော့ဘူးပေါ့နော်ဆိုတော့ဒီနေ့လည်းကျွန်တော် unboxing ပဲလုပ်ပေးဦးမှာပါဘာဖုန်းလဲဆိုတော့ OPPO ရဲ့ Reno 11 Pro 5G ကို unboxing လုပ်ပေးမှာပါဆိုတော့ဒီဖုန်းက global version မထွက်သေးပါဘူးလောလောဆယ် China မှာပဲထုတ်ပါသေးတယ်ကျွန်တော်မြန်မာနိုင်ငံထဲကို official မဝင်လာဖို့လည်းများပါတယ်ဆိုတော့ဒီဖုန်းကိုဝယ်ယူချင်တယ်ဆိုရင်တော့ကျွန်တော် review နဲ့ကူညီပေးထားတဲ့ OPPO Mobile China Supplier Page မှာတောက်ရောက်မေးမြန်းစုံစမ်းမှာယူအားပေးလို့ရပါတယ် OPPO ရဲ့ Reno series တွေကတော့ KS series တွေမဟုတ်ဘူးပေါ့နော်ဆိုတော့ဒီဖုန်းရဲ့ပတ်သက်ပြီးတော့ဈေးနှုန်းအတိအကျသိချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့အများပြောနေကြဖြစ်တဲ့အတိုင်းပဲကိုကတလုံးချင်းဝယ်ယူချင်တာပဲဖြစ်ဖြစ်ကိုကပြန်ရောင်းဖို့အများကြီးဝယ်ယူချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာတက်တွဲပေးထားတဲ့ OPPO Mobile China Supplier OPPO Mobile China Supplier မှာပါတော့ဘူး OPPO Mobile Page မှာအသေးစိတ်တောက်ရောက်မေးမြန်းစုံစမ်းလို့ရပါတယ်ဆိုတော့ကျွန်တော် unboxing လေးစလိုက်အောင်ဆိုတော့လေဘင်းကလည်းတော်တော်နာနေပြီပေါ့နော်ညာ plastic အိမ်မှာတော်တော်အမှိုက်တွေထွက်လာတော်တော်များများတော့ကျွန်တော်ဖုန်း unboxing တော့လေဒီဘူးခွန်နေအဲ့လောက်မကြက်ဘူး Xiaomi ကလွယ်ပြီးတော့ Xiaomi ကတော်တော် parking ဆိုရင်အရန်ကြက်တယ်ဆိုတော့ OPPO ဘူးထဲမှာဘာတွေပါမလဲအပေါ်ပဲဖောက်မှာ matte finish ကပါလေးပါမယ်Reno ရဲ့ signature ဒီအဲ့ဒီ camera lens ကိုကျွန်တော်သဘောကျရဗျ lens design camera layout design ပေါ့နော် layout design လေးကျွန်တော်သဘောကျတယ်သူ့ရဲ့ signature look တစ်ခုကြတယ်အဲ့လိုဖြစ်စေချင်တာဖုန်းတစ်လုံးပြီးတော့ plastic နဲ့မထုတ်ပြီးတော့ဘူးဆိုတော့ OPPO ရဲ့ brand ဖြစ်တဲ့အတွက်ဒီမှာစက်ကူဘက်တော့ဖြစ်သွားပြီအဖြူအောင်လေးလားမသိဘူးပြီးတော့ဒီဖုန်းကကျွန်တော်တို့100 watt ကို support ပေးထားတယ်100 watt တော့သူအပြည့်မရဘူးထင်တယ်80 watt ပဲရမှာထင်တယ်ဆိုတော့ဒီ Reno 11 Pro ကဆိုတော့ဒါကိုကျွန်တော်စာဒီနားလေးမှာထိုးပေးထားမယ်ကျွန်တော် spec အဲ့လိုမရတော့ဘူးဒါပေမဲ့ပါလာတဲ့ adapter ကတော့100 watt adapter ပါလာတယ်ဆိုတော့ပြီးတော့100 watt ကို USB A to USB C ပါလာတယ်ပေါ့နော်ဆိုတော့ permanent လည်းပဲဖုန်းလုံးဖြစ်တဲ့အတွက်ကျွန်တော် C to C ဘာညာတော့မပါလာသေးဘူးမကြခင် file series ထွက်တော့မယ်ဆိုတော့ file series မှာပဲကျွန်တော်တို့ C to C ဘာညာတော့မြင်ရဖို့ရှိရပေါ့နော်ဆိုတော့ဒါလေးအရင်ပြန်ပြီးတော့တင်လိုက်မယ်အမေသဘောကျရပြောလို့လားမသိဘူးဒီနားမှာကြည်စမ်းလွတ်နေရချင်းဘာလို့အဲ့လိုလွတ်ထားရလဲဒီ look ကိုဖုန်းမြင်မှုတို့လို့ရှိ Huawei P60 Pro နဲ့တွားဆင်တာဆင်းတော့မဆင်ဘူးเนาะမဆင်းဘူးเนาะဟိုကနည်းနည်းဟိုကွဲနေတဲ့ပုံစံဒါကကျွန်တော်ဘယ်လိုပြောမလဲဟာကွိုင်းပဲဒီကဘာနဲ့တူလဲဆိုတော့ကျွန်တော်နေရန်နေမှာကတ်တဲ့ wallpaper ကိုလေအဲ့လို texture နဲ့လေတဲ့မှာ hotel ဘာတွေမှာကျွန်တော်ကြုံဘူးတယ်ဗျစက်ကူသားနဲ့တူတယ်ဗျာဟိုစက်ကူသားကိုကင်ထားရဆိုရဲ texture နဲ့တူတယ်တမျိုးပဲတော့ texture လေးကမိုက်တော့မိုက်တယ်ဟာလှရလို့တတ်မှတ်လားနည်းနည်း dream တော့ဖြစ်လိမ့်မယ်ပေါ့နော်ပြီးတော့ဒီအပေါ်မှာလည်းသူအဲ့လိုမျိုး texture လေးထည့်ပေးထားရပေါ့နော်အောက်ဘက်ကတော့အလုံးပဲဆိုတော့ဒီ camera လေးယောက်ကကင်မရာအရန်အများကြီးအကြီးမဟုတ်ဘဲနဲ့သူအဲ့လိုမျိုးလုပ်ပေးထားတဲ့အတွက်ဒီကင်မရာလေးယောက်လည်းတမျိုးတော့ဖြစ်သွားတယ်ဒါပေမဲ့ဒီဟာကိုကြိုက်တဲ့သူကကြိုက်လိမ့်မယ်မကြိုက်တဲ့သူကမကြိုက်ဘူးအဲ့လိုမျိုးနှစ်ပိုင်းတော့ကွဲသွားကြလိမ့်မယ်လို့ထင်တယ်မြင်လိုက်တာနဲ့လှရလို့သတ်မှတ်တဲ့သူကနည်းမယ်ထင်တယ်နော်နည်းနည်းတမျိုးတော့ဖြစ်တယ်ဆိုတော့ဒါကတော့အခုကြည့်နေသူရဲ့အမြင်ကိုယ်ပိုင်ဆုံးဖြတ်ချက်ဆုံးဖြတ်လို့ကြားရပါတော့အရှေ့ဘက်မှာ cap display ပဲပြီးတော့ဘာမှထွေထွေတူတူတော့ပြောကြမရှိဘူးကျွန်တော် setup လေးစကြည့်အောင်5 minutes later ဆိုတော့ premium mid-range လို့ပြောမှာလား upper mid-range လို့ပြောမှာလားထားပါတော့အဲ့လိုမျိုး series segment တိုင်းကိုဖြစ်သွားတဲ့အတွက်သူရဲ့ display က cap display နောက်ပြီးတော့ quality တော်တော်လေးကိုကောင်းတာကိုတွေ့ရတယ်ပေါ့နော်ဟိုဒါမှကျွန်တော်တို့ပို့ပြီးသိချအောင်ဒီမှာ depth mode လေးပြောင်းပေးလိုက်မယ်အဲ့မှာဆိုရင် damn brightness နည်းနည်းလေးတင်ကြည့်လိုက်အောင်ဟဲ့ haptic mic တယ်ဟာOPPO ဖုန်းတွေမှာရာခဲ့ရနော် 5H တွေမှာတော့ရတော့သိပါတယ်ကျွန်တော်တို့ဒီ official ဝင်လာတဲ့ဖုန်းတွေမှာရခဲ့တယ်တော်တော်ရခဲ့တယ်ဝင်လာကလည်းတိတ်အများကြီးမှမပါဆိုတော့ haptic လေးမိုက်တယ်ပြီးတော့ဒီအရှိဘက်ဒီ display က cap လေးကလည်းမစိုးဘူး bezel တွေပိုပါသွားတယ်ပြီးတော့ display panel quality တော်တော်လေးကောင်းတယ်ဆိုတော့ OLED panel ဖြစ်နေတာလည်းပါမှာပေါ့နော် OLED ကို quality ကောင်းကောင်းလေးသူသုံးပေးထားတယ်ပြီးတော့ကျွန်တော်တို့ refresh အနေနဲ့ဆိုရင်ဒီမှာ
အော်ဒီမှာကျွန်တော် screen resolution ကိုလည်းသူစိတ်ကြိုက်ရွေးလို့ရရပါတော့ဆိုတော့ဒါ auto ပြောင်းပေးတာတော့မပါဘူးကိုပို့ပြီးတော့ high ဖြစ်တဲ့ဟာနဲ့သုံးမယ်ဆိုရင်လည်း high ဖြစ်တဲ့ဟာနဲ့သုံးလို့ရတယ်ဆိုတော့ဘယ်လိုပြောမလဲဒါလည်း UHD ပေါ့နော် Ultra HD လောက်ထိသွားလို့ရတယ်ဆိုတော့ resolution တွေအရင်လို Full HD မဟုတ်တော့ဘူး upper mid range ကြောင်မှာပဲတော်တော်လေးများလာပြီပြီးတော့ကျွန်တော်တို့ဒီမှာ refresh rate ကို 120Hz ပါလာမယ်ဆိုတော့ resolution ကလည်း refresh ကိုပြော resolution ပြော refresh ထားပါတော့ resolution ကလည်းမစိုးတယ်လို့ refresh ကလည်းမစိုးဘူး 120Hz နဲ့ကျွန်တော်တို့ Ultra HD သွားလို့ရမယ်ပေါ့နော်ဆိုတော့ display panel quality လေးကတော့မစိုးဘူးသူ့မှာသုံးပေးထားတဲ့ chipset ကQualcomm ရဲ့ဒီ Snapdragon 8 Gen 1ကိုသူ8 Gen 1ကိုသုံးပေးထားရပါတော့ဆိုတော့ upper mid range ဖြစ်နေတဲ့အတွက်ကျွန်တော်ပြီးခဲ့တဲ့နှစ်တွေကထွက်ထားခဲ့တဲ့ flagship chip ကိုပဲသူသုံးပေးထားတယ်ကျွန်တော် camera က3လုံးပါလာပါမယ် main sensor 50 megapixel နောက်ပြီး8 megapixel ultra wide နဲ့32 megapixel tele sensor လေးပါလာတယ်ပေါ့နော်ဆိုတော့ဒါ portrait ကိုလည်းတွားပြီး supported လုပ်ပေးလိမ့်မယ်ပြီးတော့ front camera selfie camera အနေနဲ့32 megapixel ပါလာတယ် battery အနေနဲ့တော့4700 mAh ပဲပါလာတယ်ဘယ်လောက် speed နဲ့အားသွင်းလို့ရလဲဆိုတော့ကျွန်တော်ဒီမှာထပ်ပြီးတော့ပြပေးလိုက်ပါတယ်โอเคဆိုတော့ကျွန်တော်တခြားဘိုင်းတွေမှာဆိုလို့ကင်မရာဘိုင်းလေးကိုစပြီးဆန်းလိုက်တာကောင်းမှထင်တယ်ကင်မရာဘိုင်းမှာဆိုရင်ကျွန်တော်တို့ဒီဘာလေးကိုဆန်းမလဲဒါလေးကိုပဲဆန်းမယ်ဒါတွေပဲလှက်ပတ်ဆန်းနေရပါဒီခန်းထဲမှာပဲရိုက်တော့ဆိုတော့ review ကြမှာပဲ outdoor ပုံလေးရိုက်ပေးမယ်နောက်နေ့ကျရင်ဒီဖုန်း6လုံးလောက်ကိုင်းပြီးတော့အပြင်ထွက်တော့ဟုတ်မယ်ဟဲ့ကာလာဘိုင်းလေးကိုကျွန်တော်တိတ်နည်းနည်းတန်တရားရှိတယ်နည်းနည်းဖြော့သလားမသိဘူးအော်မဖြော့ပါဘူးခုန lighting ကြောင့်လည်းဖြစ်လိုက်မလို့ထင်တယ်ဆိုတော့ Mario လေးကိုရိုက်ကြည့်လိုက်နည်းနည်းရန်ကလို့တော့ focus တောင်နည်းနည်းလေးလွတ်သွားတယ်เนาะဆိုတော့ camera quality ကတော့အရင် satisfy မဖြစ်သေးဘူးoutdoor မှာဆိုင်းမြောင်ရဲ့အဖြစ်တစ်ခုခုတော့ထွက်လိမ့်မယ်တိုးတော်လဲဆိုတော့ဆိုးမှာမဟုတ်ဘူး Reno series ဖြစ်နေတဲ့အတွက်အရင် quality ရောညံ့နေမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ ringtone လေးတစ်ချက်ထုံးစံတိုင်းပဲဖွင့်ကြည့်လိုက်မယ်ပေါ့နော်မဲဟိုလို audio တွေဘာညာ O reality audio တွေဘာညာပါလားO haptic တဲ့haptic အတွက်ဒီမှာ haptic index အောင်သူတင်လို့ရသေးhaptic ကိုနည်းနည်းလေး queue ဆိုင်လာတော့မစိုးဘူးဒါတော့ကျွန်တော် appreciate လုပ်ရလိမ့်မယ်ဆိုတော့ထုံးစံတိုင်းပဲကျွန်တော် ringtone ကို on this device ringtone ကိုလုပ်ပါအောင်တပုတ်လောက်ဘာညာbalance ဖြစ်တယ်ဗျဆိုးပေါ့နော်ဒါမှအတန်ထွက်ကနည်းနည်းကြဲဆူးဆူးဘက်ကိုပိုရောက်သွားတယ်ဟို base ဘာညာအရင်ဘက်ကိုတော့အသိမသွားဘူးဒါပေမဲ့အချိန်ယူပြီးဆန်းအောင်မယ်ဒီဖုန်းကကျွန်တော် real တော်တော်လေးရောဖြစ်စေတယ် unboxing လုပ်လိုက်တဲ့အချိန်မှာတချို့တွေတော့ကြိုက်လိမ့်မယ်တချို့တွေတော့မကြိုက်ဘူးကျွန်တော်ကတော့အဲ့လိုမျိုးခံစားချက်ကိုဖြစ်နေကိုဟိုနေရာလေးကြိုက်သွားပြီးတော့ဟိုနေရာလေးရောက်သွားဟင်းတစ်မျိုးပဲဖြစ်ဆိုရဲခံစားချက်မျိုးတော့ဖြစ်နေသေးတယ်ဆိုတော့ကျွန်တော် review တော့လုပ်ပေးဖို့ရှိပါတယ်ဆိုတော့ဒီဖုန်းလေးလည်း review နဲ့အတူပြန်လာခဲ့ပါမယ်ဗီဒီယိုအဆုံးထိကြည့်ပေးအတွက်လည်းကျေးဇူးအများကြီးတင်ပါတယ်